လုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ dentist ရောက်တဲ့ machine ဖြစ်ပစ္စည်းလေးဖြစ်တဲ့ Ivoclarvivadent ကနေထုတ်လုပ်ထားတဲ့ OptraSculpt Assortment ပတ်လေးကို unboxing လုပ်ပြပေးပါမှာဖြစ်ပါတယ်။unboxing လေးမလုပ်ခင်မှာ OptraSculpt Assortment ပတ်ရဲ့အကြောင်းလေးအနည်းငယ်ရှင်းပြခြင်းပါတယ်။ Composite ဖြစ်နေလုပ်တဲ့အချိန်မှာ material များကိုလုံးဝ stick မဖြစ်စေတဲ့ non stick system ဖြစ်တဲ့အပြင်အသုံးပြုရလွယ်ကူတဲ့ Composite ဖြစ်နေ instrument လေးဖြစ်ပါတယ်။အဲ့တော့ဒီ OptraSculpt Assortment ပတ်လေးရဆိုလို့ရှိရင်တော့ဒါ Anterior အသုံးပြုလို့ရတဲ့ဟာလေးပေါ့နော်။ Okay ဒီမှာဆိုလို့ရှိရင်သူကဒီ OptraSculpt Assortment Pad System ကလေးရမှာဆိုလို့ရှိရင် double side အသုံးပြုလို့ရတဲ့ instrument တစ်ခုပါတယ်ပြီးတော့ဒီ instrument လေးရဆိုလို့ရှိရင်အသုံးပြုနေတဲ့အချိန်မှာသွားရဲ့ white ကိုတိုင်းတာလို့ရတဲ့ measuring guide လေးပါဝင်တာဖြစ်ပါတယ်ပြီးတော့ဒီ instrument ရဲ့ tip လေးဒီထိပ်မှာတက်တဲ့ small pad လေးရဆိုလို့ရှိရင်တော့ single use ဖြစ်ပါတယ်ဒီ small pad လေးအတွက်ဆိုလို့ရှိရင်เนาะကျွန်တော်ဒီမှာ2မျိုးပါတယ်ပေါ့เนาะသူကပထမတစ်ခုကကြတော့ဒီမှာ4mm နောက်တစ်ခုကကြတာ 6mm ပေါ့เนาะအကြီးတစ်ခုအသေးတစ်ခုပါတယ်ဒီအကြီးရောအသေးရောဖိုးရဲမှာဆိုရှင်သူကတစ်ခုကို60 pieces စီပါတယ်ပေါ့နော်တစ်ခုအခု60ပါတယ်โอเคအဲ့တော့ဒီကျွန်တော်တို့ဒီ assortment pad လေးကိုအသုံးပြုပြီးတော့အသုံးပြုမယ်ဆိုလို့ရှိရင်ဒီရှေ့သွားမှာရှိရဲ့ surface ကိုကောင်းကြီး portion and pattern ပြုလုပ်နိုင်တဲ့အတွက်သူ surface anatomy ရရှိနိုင်တာဖြစ်ပါတယ် composite ဖြစ်တဲ့အတွက်အမှန်တကယ်အကောင်းဆုံး instrument လေးဖြစ်တဲ့ OptraSculpt Assortment Pad လေးကိုအသုံးပြုပြီးတော့လှပတဲ့ finishing လေးကိုရယူလိုက်ကြပါစို့ခင်ဗျကျေးဇူးများတင်ပါတယ်ခင်ဗျ